Hi, GNBB Family သားစုအားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာစုံစမ်းနိုင်မယ်ကျွန်တော်ရဲ့ဘစ်ဘော့စ်ရေရှင်ချန်နယ်နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ14ရက်နေ့ရဲ့သတင်းလေးတွေကိုကျွန်တော်ကြင်ညာပေးချင်ပါတယ်เนาะမြောက်ကလာပနေ့ရက်ကအုတ်ချုပ်ရေမှုရောပကပါတိုက်ခိုက်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့ဒီမှာတော့ရုံးထဲမှာလူတွေရှိတယ်တဲ့တုံးလုံးပြည့်တာနှလုံးကတော့ပြင်းတယ
အနည်းငယ်ပြစ်ခတ်ခံရတယ်အဲ့တော့ဒါတွေကဒီစစ်ကောင်စီအားပေးတဲ့အဖွဲ့တွေမို့လို့ပေါ့နော်ပြစ်ခတ်ရှင်းလင်းနေရတာဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့တီပေါ်မျိုးရှိစစ်ကောင်စီနောက်ဆုံးခံတပ်စခန်းဖြစ်သောခလာရ23ကို TLA ကသိမ်းပိုက်ရရှိဟုတရုတ်သတင်းများတွင်ဖော်ပြတီပေါ်မျိုးတွင်စစ်ကောင်စီတပ်မရှိတော့ပဲကိစ္စင်သွားပြီဟုဆိုတဲ့သတင်းလေးပဲဖြစ်ပါရယ်နော်အဲ့တော့တီပေါ်မျိုးကိုတော်လိုင်းတစ်ဖွဲ့တွေအားလုံးတိုက်ခိုက်သိမ်းပိုက်ရရှိတဲ့အနေအထားလေးကိုတွေ့ရပါတယ်နော်သတင်းကောင်းလေးပဲဖြစ်ပါတယ်ဒီကျွန်တော်ရဲ့ချစ်ရဒရိုက်တာကူပတ်ပေါ့နော်သူ Facebook မှာသူစနောက်ပြီးတော့လာတကယ်လာတာမသိသူရေးထားတာပေါ့နော်ဂျပန်ရောက်သွားပြီဆိုတဲ့အကြောင်းရေးထားတဲ့ခါမှာအရေးဆုံးလောင်တာကတော့ဒီဘောမရက်ကွက်ကျော်စိုးရက်ကွက်ကဖြစ်ပါတယ်နော်အဲ့တော့ကျော်စိုးကတော်တော်လေးကိုမနာလို့ဖြစ်နေထင်ပါတယ်နော်အဲ့တော့ကျော်စိုးဘလို့လောင်နေလဲကျွန်တော်ကြည့်အောင်ဖြစ်ပြီးတော့အေးကျော်စိုးလောင်နေတဲ့ကျော်စိုးရဲ့နှုတ်တိကိုဖျက်လိုက်တယ်ကိုစီပေါ့နော်ကိုစီကတော့တည်တိုင်းပဲခွေးပေါင်းတဲ့နေရာမှာရမ်းတော်တယ်ဒီလိုခွေးတွေဟောင်းပြီးဆိုထထပြီးတော့ရိုက်တာပေါ့နော်ထထပြီးတော့သူခွေးတွေကိုဆုံးမတဲ့ဗီဒီယိုလည်းသူအများကြီးတင်နေပေါ့နော်အခုကိုစီကလည်းဒီမှာကျော်စိုးရဲ့ဟောင်းနေတဲ့နှုတ်တိကိုဘလို့ဖျက်ရလဲဆိုတော့ကျွန်တော်တော်မှကြည့်လာအောင်နော်တီးတန့်ထောင်ချောက်ပို့တစ်ခုတင်နေပါတယ်အဲ့ဒီပို့အောက်မှာနော်အဲ့ဒီပို့ကိုဟောင်းထားကြတဲ့အထဲမှာဗမလိုက်မီဒီယာတို့တရုတ်ဘက်ကပြောတဲ့ကြောင်စိုးဥဘာတွေပြောထားလဲဆိုတာကျွန်တော်တို့အတူအရင်ကြည့်မယ်ပြီးမှကျွန်တော်ပြောပြမယ်နော်ကိုပေါက်ကဂျပန်တွားပြီဆိုပြီးတော့ပို့တစ်ခုတင်လိုက်တယ်ဗျအဲ့ဒီပို့တွေ့ပြီးတဲ့အနောက်မှာကြောင်စိုးဥဆိုတဲ့ကောင်သူတို့တော့ဗမ္မလိုက်မီဒီယာတဲ့တပင်းမှန်လေးကိုတင်တဲ့ဗမ္မလိုက်မီဒီယာတဲ့ကျွန်တော်ပြောပြမယ်နော်ကျွန်တော်ดูလိုက်ကြည့်လိုက်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကျော်စိုးပါပြည်ပဲမီဒီယာမင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကျော်စိုးဦးပါခင်ဗျာပြောတော့ကွာဖြစ်ပါတယ်ခင်ဗျာဒီကနေ့အော်တိုဘာလ12ရက်နေ့ထူကြတဲ့သတင်းချို့ကိုကောင်းထုတ်ပြီးတင်ပြပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်ကတော့သွေးစိုးဖုတ်ကောင်ဂိုင်းဖွဲ့ဝင်ကိုပေါ့ကျွန်တော်တို့ဂျပန်ကိုထွက်ပြေးသွားတဲ့ဘူပေါကသွေးစုပ်ဖို့ဂိုင်းဖွဲ့ဝင်ကြီးလားဟိုးဆိုရချင်းနေအဲ့တော့ပေါက်ကြီးကတော့ဗျာခင်ဗျာတောထဲမှာဟာလာကျွန်တော်တို့ဒီထိုင်းအရင်တို့ထွက်ပြေးလာတယ်ဗျာထွက်ပြေးလာတော့ထိုင်းမြန်မာနယ်စပ်မဲဆောက်မှာနေတယ်ဗောမဲဆောက်မှာနေပြီးတော့အဲဒီဘက်ကိုကျွန်တော်တောင်ရင်မြကန်လေးကူးပြီးတော့အဓာတ်ပုံလေးတင်လိုက်အထမင်းလေးချက်ပြလိုက်ကစွန်းလေးကြော်ပြလိုက်ဗောဗျာဒီလိုမျိုးနဲ့သူလာခဲ့တာဗောမသိရင်သူ့ကိုတကယ်ကိုတော်လန်အေးကိုတောထဲမှာနေပြီးတော့အရှင်တန်းပြီးတော့တနက်မောင်းဆွဲပြီးတော့သူပြစ်နေတဲ့အတိုင်းပဲတကယ်ရမို့တကယ်သူကဘာလို့အသုံးချပါလဲဆိုတော့ကျွန်တော်တို့ဒီ photo politics ပေါ့ဗျာဓာတ်ပုံနိုင်ငံရေးကိုသူကကောင်းကောင်းအသုံးချပါတယ်ဓာတ်ပုံနိုင်ငံရေးကိုအသုံးချတာကကျွန်တော်တို့ပြီးခဲ့တဲ့အစိုးရလက်ထက်မှာလဲတနည်းအား NLD အစိုးရလက်ထက်မှာလဲဓာတ်ပုံနိုင်ငံရေးကိုသူတော်တော်လေးအသုံးချတယ်အဲ့တော့ကောက်တွေ site လောဗျာခတိနဲ့ကျွန်တော်ပစိုး ground ကြိုက်ပြီးတော့ကောက်ဆင်း site ပြတာတော့မျိုးနှုတ်ပြတာတော့စသဖြင့်ပေါ့ဗျာဒါတွေကကျွန်တော်ဓာတ်ပုံနိုင်ငံရေးအဲ့လိုဓာတ်ပုံနိုင်ငံရေးကိုပေါ့ကြီးကလဲကောင်းကောင်းအသုံးချခဲ့တယ်ပေါ့ကြီးကဒီတောထဲကိုတစ်ခေါက်ဒီသူကမဲဆောက်မှာနေအောင်ဗျမဲဆောက်မှာနေပြီးတော့တောင်ရင်မြစ်ကိုကူးကိုပြီးတော့ဒီတော်လေးရောက်ပါဗျာတော်လေးရောက်သွားတဲ့ခါမှာဓာတ်ပုံနေအများကြီးရိုက်လာတယ်ဓာတ်ပုံနေအများကြီးရိုက်လာပြီးတော့သူကတပတ်ကိုသူကတစ်ချိန်လောက်တင်တာတကယ်မဟုတ်သူကတစ်ခေါက်လောက်သွားတယ်ရောက်သူက6လောက်လောက်ပုံမှန်တင်တာသူအဲ့လိုဟုတ်တော့ဒီပေါက်ကြီးတယောက်ကတော့အခုတော့ဂျပန်ရောက်သွားပြီအဲ့မှာသူကမနေ့ကပါတင်ထားလဲဆိုတော့မင်္ဂလာညနေကျမှာတဲ့ကျွန်တော်ဂျပန်ကိုရောက်နေပြီဆိုတဲ့အကြောင်းဖွင့်ချဖွင့်ပြပါတဲ့အဆက်ဆက်အရာကူညီပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ပါတယ်အချိန်တွေကိုနားလဲကြားမယ်လို့ထင်ပါတယ်မြန်မာနိုင်ငံသားများအားလုံးဘေးပြဝေးကွာကြပါစေပေါ့ဗျာပေါက်ကြီးကအဲ့ဒီလိုလေသူကတင်ထားတယ်အဲ့တော့ပေါက်ကြီးကိုပြောရင်ကျွန်တော်ရည်ချင်လို့သူ့ကိုဘာကြောင့်လဲသူကအကြီးကြီးပြောခဲ့တာဗျာအတိရမလားဘာလဲမောခရေငါတို့မတော်ဘူးလေသူကဒီလိုပြောလဲអော်ခဲ့တာเนาะအဲ့မှာသူကတခါထပ်ပြောရှိသေးတယ်သူသဘောကျတယ်ရောင်းဒီလာရလမ်းတဲ့အဲ့မှာကျတော့ပေါက်ကြီးကတစ်ဖက်မှာခွေးတကောင်တစ်ဖက်မှာခွေးတကောင်ပြီးရင်သူကတောစီမနာယူစီထားတယ်ဝတ်ထားတာကိရင်ပစိုးအကွက်ကြီးဝတ်ထားတယ်ပြီးသွားရင်သူကလက်တစ်ဖက်ကထိုင်ပေါ်ကင်ထားတယ်တစ်ဖက်ကသူကကင်မရာကင်ထားတယ်ပြီးရင်လွယ်ထက်တာကကျွန်တော်တို့က M16 တော့ကိုလွယ်ရှုပ်သွားတယ်ပေါ့ဗျာအဲ့မှာသူကဘာသူ့ရဲ့ဘာရေးထားလဲဘာရေးထားလဲဆိုတော့တော်လိုင်းရင်ကပြစ်ဆက်ရတာအရင်ကြီးတော်တော်ကြီးတယ်တဲ့နောက်ကျောင်းပြန်လဲလို့မရဘူးတဲ့အဆုံးထိသွားကြရမယ်တဲ့အဆုံးထိသွားကြရမယ်နောက်ကျောင်းပြန်လဲတော့မရဘူးငါတို့ပြပါတော့ပြေးမယ်ပေါ့ဗျာအဲ့ဆိုအဲ့လိုတွေသူတို့ဂျပန်ရောက်သွားပြီအဲ့တော့ဒီပေါက်ကြီးကြောင့်ကျွန်တော်တို့ဘဝတွေဆုံးသွားရတဲ့ဘဝပြတ်သွားတဲ့ဘဝတွေဆုံးသွားတဲ့
တပ်မတော်သားတွေလူငယ်တွေအများကြီးပဲတပ်မတော်သားတွေလောက်ပါကွာဟာကိုပေါ့ကြောင့်ဘဝတွေဆုံးသွားဘဝတွေပြတ်တဲ့လူငယ်တွေအများကြီးပဲဆိုတော့ကြောက်အောင်ကွာဘဒူဘဒူတွေလည်းအားလုံးအဆုံးထိတိုက်မယ်အားလုံးအဆုံးထိတိုက်မယ်တော့တို့မပါလားတို့မပါလားအဲ့တော့လက်ရှိဒီအန်ယူဂျီအတိုင်းဝိုင်းတွေကြည့်လိုက်အန်ယူဂျီခေါင်းဆောင်တွေတာဝန်ခံထားတဲ့သူကြည့်လိုက်အဲ့ဒီလူတွေအားလုံးကမြန်မာနိုင်ငံထဲမှာရှိနေတာမဟုတ်ဘူးတို့အားလုံးကအမေရိကန်တို့ဩစတြေးလျတို့တတိယနိုင်ငံတွေပေါ့ဗျာအဲ့ဒီမှာရောက်ပြမင်းမောင်ကိုကြည့်ပါလားဗျာမင်းမောင်ကိုဆိုလဲခင်ဗျာအပြိပါမှာတပြည့်ပြည့်သူလဲသူ့စိတ်နဲ့သူသွားတော့ပါပါအခုလက်ရှိကျွန်တော်တို့သိရတာကဒီမင်းမောင်ကိုနဲ့နှီးစက်တဲ့သူသိရတာမင်းမောင်ကလက်ရှိကျွန်တော်တို့ဒီအရက်ဒီအတော့များပြီးတော့အသေးရောကကုနေရလို့ပြောတယ်အဲ့တော့ကျွန်တော်ဒါဟုတ်မပြောပြောအောင်ပြောပါဦးခဏစကားဆက်ပါအောင်မင်းမောင်ကိုမှပြန်သွားတယ်ကိုပေါင်းထောက်ကိုပေါင်းမြောက်ပေးလို့လောက်ကတဲ့တော်လှန်ရေးလောက်ကတဲ့ခလေးတယောက်ရှိတာရှိဖို့ထောက်ပါကိုပေါင်းကမြောက်ပေးလို့ဘာမှမတိပဲနဲ့တော်လှန်ရေးဝင်လောက်ကတဲ့ခလေးတယောက်ရှိဖို့ထောက်ပါမီးတို့ဘက်ကခဏခဏပြောစကားရှိတယ်ဟာဒီတော်လန်ရင်းမှာတူများမြောက်ပေးလို့လောက်ကတဲ့လူရှိလို့ရှိရင်ဂုတ်ကဆွဲလာပြီးမီးတို့ပေါ်ထုတ်ငါတို့လက်မခံဘူးရှင်းစလေတော်လန်ရင်းမှာတူများမြောက်ပေးလို့လောက်ကတဲ့လူကိုငါတို့လက်မခံဘူးเนาะအဲ့တော့ကိုပေါက်ကြောက်ဘဝပြက်သွားတဲ့ကလေးအများကြီးပဲဆိုတော့မင်းပြောလိုက်တဲ့စကားဘယ်ရောက်သွားပြီဟုတ်လားစကားအဲ့လိုပေါက်ပန်း၄၀ဗျမ်းပတာပြောချင်တိုင်းကိုလိုရာဆွဲပြောချင်တိုင်းပြောလို့ရတာလားဒါလားမင်းတို့ပြောတဲ့ bad light media ဟမ်ဟုတ်လားဟမ်ကိုပေါ့ကြောက်တမဒီကလေးတွေမလုပ်ချင်ပဲလုပ်ခဲ့ရတာအဲ့လားဆိုရင်ပြောလေမင်းတို့အဲ့လိုပြန့်နိုင်လားတက်တယ်ဟမ်စပြောပြောပြောမင်းတို့ပြောပြီးအများကြီးပြောကြတယ်ပြောပြောချင်ပါဘူးဒါတကယ်ဖြစ်တဲ့အောင်ပြောတာတော့မဲစောက်ကျုံးနဲ့ကုံမဲကုံနေပြောတာကုံမဲကုံနေဟမ်ဆောက်ကြီးဆောက်ကျမြောက်50နဲ့ကျွေးရမယ်မင်းတို့ကောင်ပြောပေါက်ကြီးကတော့ကျွန်တော်တို့ဒီဂျပန်တော့ရောက်သွားပြီပေါ့ဗျာအဲ့တော့ဒီ NUG အတိုင်းဝိုင်းတွေကသူတို့ကဘယ်လောက်ထိရုပ်မှရက်ဆက်လဲဆိုရင်လူတွေအသွေးအသားတွေနဲ့သူတို့အသက်ဆက်နေရတာဒီလူတွေရက်တီဖို့နေစဉ်သူတွေစားတော့ဖို့တွာလာဖို့အတွက်ဒီလူတွေအသက်ဆက်ဖို့အတွက်ပေးဆက်နေရတာကထိုင်းနိုင်ငံမှာရှိနေတဲ့မြန်မာနိုင်ငံသားတွေမလေးရှားမှာရှိတဲ့မြန်မာနိုင်ငံသားတွေအဲ့ဒီနှစ်နိုင်ငံကဒီ NUG အတိုင်းဝိုင်းကိုထောက်ပံ့တဲ့နေရာဖြစ်တယ်ပဲထောက်ပံ့နေတူရေပေါ့ဗျာ။ဘာပြောတာဒီကော။ယူများယူไว้ရဒါလားဘက်လိုက်မီဒီယာ။စောက်ကြိုးနဲ့ဘက်လိုက်မီဒီယာ။ညီမနဲ့ငါလာနေပြီးတော့အကြောင်းမျိုးမျိုးရောက်ကျွန်တော်ထိုင်းအောင်ရောက်လာတယ်။ရောက်လာပြီးတော့စိတ်အောင်လုံးရုံးနေမှာသူတို့လောက်လောက်ကိုင်းနေပေါ့လေပုံစံမျိုးစုံနဲ့အခက်ခဲမျိုးစုံနဲ့မလေးရှားမှာလည်းဒီတိုင်းပါပဲနော်ခိုးချောင်ကိုဝင်နေလောက်ကိုင်းနေရတာ။အော်သူတို့လာကုန်တဲ့အခါမှာသူတို့ MGO သူလှူတယ်ပေါ့ဗျာ။ပို့ကြတယ်ပေါ့။အဲ့ဒီပတ်စံနေနဲ့ဒီပေါက်ကြီးတို့ကသူက online တော်လိုင်းလောက်နောက်မလဲရေးလို့ရှင်းမလဲရေးလို့ရှင်းမကြည့်သေးလို့နောက်မကြည့်သေးလို့အခုတော့ပေါက်ကြီးလဲဂျပန်ရောက်သွားပြီနောက်လဲရောက်အောင်ပါပဲမရှိတော့ဘူးကဲကြော်လိုက်မင်းမောင်တို့လို့ကျွန်တော်မပြေဘူးဇော်ဝေဆိုးတို့လို့ကျွန်တော်မပြေဘူးပြေလို့မပြေဘူးဟာမင်းမောင်ဟာတော်တော်ဇော်ဝေဆိုးကဘာတော်တော်မှထိုင်းနေရဘူးလားသူကဘာဘက်တွေကဘယ်လောက်ထိအောင်နေဖြစ်နိုင်အဲ့ဒီအမှုပညာရှင်တွေကဘာဘက်ကမှငါတို့ကပေးပတ်ခိုင်းခြင်းတာဟုတ်ကဲ့ကိုတို့ဇော်ဝေဆိုးတို့ဒီကပေါက်ကြီးပေါ့ဗျာသွေးဆိုးဖို့ကအုပ်စုတွေကသူတို့တော်လိုင်းကြီးသူတို့နိုင်မယ်ဆိုရင်ဘာလို့ပြေးကြတာဗျာထိုင်းမြန်မာနယ်စပ်မှာနေဖို့ဗျာဘာဖြစ်လဲခင်ဗျားတို့နော်အစိုးရတာဝန်ယူထားတဲ့လူတယောက်ကထိုင်းမြန်မာနယ်စပ်မှာလည်းနေလို့မရဘူးလေကွာမင်းအဖမင်းအောင်နိုင်ကမှားနေတယ်မင်းအဖမင်းအောင်နိုင်အပါဝင်စိုးဝေးလို့ကွာဘယ်နိုင်ငံမှမခေါ်လို့မသွားတာတိလာသွားကျင်တယ်မင်းအဖတွေမေးကြည့်ဦးအာဆီယံတော့မှခွေးကလပ်လေးတက်ခွင့်ရအောင်လို့ငင်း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 လို့လာဟမ်မင်းတို့အဖနဲ့မှားနေတာအောင်မလို့သူများ NUG အစိုးရတွေကဝင်ကြီးတွေကဘာပတ်နေတာလေသူတို့ဖိတ်တယ်လေဟုတ်တယ်မလားကိုရကတော့မှအင်ဒိုနီးရှားမှာအစည်းအဝေးလုပ်တယ်မင်းတို့ခွေးကောင်းကောင်းတွေမပါဘူးမလားမင်းတို့အမီးနေတဲ့ဖြစ်လို့ဖြစ်သွားတယ်လေအေးအဲ့ဒါသူများဖိတ်လို့တော့ရတာလေကဘာပတ်ကမှာဗောတော်လိုင်းအစိုးရဆိုတာအဲ့ဒါပတ်ကမဲမပတ်လို့မရဘူးရှင်းလားအော်တို့အဖနဲ့မားနေတော့မင်းတို့ဘာတွေကဘလူးမလူရမတွေးလို့ကိုစောက်ခေါင်းတွေကထိုင်ပြီးအော်နေရတာဟုတ်တယ်ဟမ်ဝတ်နောမောင်လေးဆိုမတွေးဘူးလားကန့်ကွက်ပါတယ်မကျင်တတ်ပါဘူးကန့်ကွက်ပါတယ်တနေ့တည်းရုံကန်းတွေကထိုင်အော်နေတာမင်းတွေးလားเอ้ยอันน่ะบดุมาไม่ขอลูกရှင်းล่ะเนาะမတူဘူးတန်ဖိုးချင်းနေပေါ့တော်လိုင်းရေခင်ဗျာခင်ဗျားတို့လက္ခဏာဆက်နေပြီမလားဆက်နေပြီအောင်နေလိုက်ပေါ့ကျွန်တော်တို့ကတပ်မတော်ကဒီကကဲကိုကျွန်တော်တို့ကကြော်ဖြတ်နိုင်မယ်ဆိုတော့ယုံကြည်တော့ဘဲမှလည်းမပြေဘူးနောက်ဆုံးလိုအပ်လိုအပ်တဲ့နေရာပေါအောင်တော့မဘဲမှမပြေဘူးမင်းကလည်းမပြေတာเนาะမင်းတို့အဘတာမရတယ်ဥမာအိမ်ကြီးဆောက်ထားမှုရပြီမပူနဲ့မပူနဲ့เนาะတော်လိုင်းရေးပြီးတော့ထွက်ပြေးမင်းတို့လိုခွေးမျိုးတွေ
ခွေးကျိုးတင်သလိုခွေးအဖခေါ်စရာမရှိသလိုဟမ်ခွေးလေးသားပေါက်လာလို့ရှိရင်ဘလူအဖေခေါ်လို့ခေါ်မှမတည်ဘူးအဲ့ဒီဘဝကိုမင်းတို့စစ်တပ်ထောက်ခံပါတယ်ဆိုတဲ့အောက်တန်းသားတွေမကြခင်ရောက်မှာအဲ့ဒီချိန်ကခက်နဲ့နဲ့မြင်ကျင်နေတာသိလားတော်နိုင်ပြီးွားတဲ့တနေ့မင်းတို့စောက်ွက်တွေဘလူပုံစံလုပ်မလဲလို့စောက်ချက်မရှိသလိုယူသလိုကြောင်သလိုတောင်ပြောက်သလိုလုပ်လို့မရဘူးနော်သိလားတွား32ချောင်းဥပဒေကမဲ့မှာအဲ့ချိန်ကျရင်သိလားမင်းတို့ကောင်းလေကဲကြားနော်အခုခင်ဗျားတို့ဘသူတွေနိုင်နေပြီဘသူတွေရှုံးနေကြောင်ခင်ဗျားအတိအကျကြီးပေချာကခင်ဗျားနိုင်တော့နိုင်နေလဲဆိုရင်ဒီပေါက်ကြီးလက်ဂျပန်ကိုပြေးကြမလို့ဘာသူမင်းအမေလေးမပြေးဘူးရှိတယ်မင်းတို့ဖင်ထဲချရတာတိလားငါပြောရမကောင်းကိုပေါက်ရေကိုပေါက်တားတမီးတွေကဒီလိုပဲပေါက်ပန်း40တာကိုပေါက်ကိုပေါက်မရတာသားတွေဟမ်စောက်ယူးတွေစောက်ပေါ်တွေမင်းတို့ဟိုကဂျင်းထဲပေးတာမင်းတို့မတိဘူးမလားဟမ်ဒါလားဘတ်မလိုက်တို့ရှုံးလို့ပြေးတာရှုံးအင်ဂျီအတော်ရမနေပါလောက်ကောင်နိုင်ငံတကာလက်ခံဖို့အတွက်နိုင်ငံတကာတန်တမာနဲ့တွေ့ဆုံရမယ်လေအဲ့ဒီနိုင်ငံတကာတန်တမာတွေဟဲ့တော်လဲခေါ်လာလို့မရဘူးကိုကအမေရိကန်အောက်လွှတ်တော်အမတ်တွေကသွားတွေ့ဆုံတွေ့ဆုံဖို့ရှိတယ်အမေရိကန်အောက်လွှတ်တော်အမတ်တွေကိုဟဲ့ငါတို့ကရင်ပြည်နယ်ကဒီမှာတော်လဲလာပါဘကိုးရိုးမှာတော်လဲလာပါကရင်ပြည်ကိုလာပါလို့ခေါ်လို့မရဘူးလေဟုတ်တယ်မလားအဲ့တော့နိုင်ငံတကာတွားဖို့ရှိတယ်ဟုတ်တယ်မလားဒါလို့လေမတိတာဟုတ်လားဒါမှမဟုတ်တိရတာနဲ့ရုပ်မာပြီးတော့မဟုတ်မမှန်တာကိုလိန်လေပြီးတော့ဝါဒဖြန့်တာတခုခုတော့တခုခုပဲကွာနော်ဘယ်ကောင်နေရှိနေလို့လဲမရှိအကုန်ပြေးတာပဲဘာလို့ပြေးတာသူတို့ရှုံးလို့ပြေးတာပဲအခုသူတို့လက်ရှိပါလားငါတို့ကဘယ်မျိုးတိမ်ပြီးဟိုမျိုးတိမ်ပြီးပေါ့ဗျာတမောသားကြီးဘလောက်အရှင်ဖန်းစီနိုင်ဘလောက်ကြားတယ်ပေါ့ဗျာဒီမှာတိုက်ပွဲမှာတော့ခင်ဗျာအကြဆုံးတော့အထီးကဲလို့ရှိတယ်ဒါတော့နေရာတိုင်းမှာရှိတယ်အဲ့ဒါကတမတော်ရှုံးသွားတာမဟုတ်ဘူးတမတော်ရှုံးကြတယ်အကြောင်းမရှိရှုံးစရာဘူးအကြောင်းမရှိကျွန်တော်တို့ဘယ်မှလည်းမပြေးဘူးဒါကျွန်တော်ရဲ့ယုံကြည်မှုအဲ့ဒါယုံကြည်ချက်ခံယူချက်ဘာမှမရှိရကောင်နေပြေးတာပေါ့ဗျာပေါက်ကြီးတို့ခင်ဗျာတို့သားလားငါတို့ယုံကြည်မှုတွေကောင်းတယ်ခိုင်မာမှုတွေကောင်းတယ်ဆိုရင်ခင်ဗျာတောင်ရင်မြေကမ်းပြည်နဲ့ပြေးကြအောင်မရှိဘူးဂျပန်အောင်ရောက်သွားပြီအဲ့လိုပဲ DN ရေပေါ်မြောက်အဖွဲ့တွေကတော့ဒါကျွန်တော်တို့အပြည့်ရှင်းနေရတဲ့အချိန်ပေါ့တော်တော်ဟောင်းနေအောင်နော်အဲ့တော့ဒီအကြံဖက်အုပ်စုတွေဖြစ်တဲ့ NLD အုပ်စုတွေကနောက်တစ်ချိန်မှာမရှိတော့ကျွန်တော်တို့သားသမီးတွေရဲ့တမိုင်းမှာလုံးဝမရှိတော့ဘူးဒီအုပ်စုတွေမကားသေးဘူးလက်ရှိလက်နက်ကိုင်နေတဲ့ PDF တွေလက်ရှိကျွန်တော်တို့ဒီတိုင်းသားစစ်ကွေးကြွားတွေအားလုံးက2000စီအောက်ကိုပဲဒူးထောက်ပြီးတော့ဝင်လာမှာအဲ့ဒီအချိန်ကြီးကစောင့်နေလိုက်နိုင်ငံကြီးကတော့ကျွန်တော်အားလုံးကရလက်ထောက်အချိန်တစ်ချိန်လိုတယ်ဒီဟာဒီတည်းကိုပြန်ချုပ်လိုက်ရပေါက်ကြီးတောင်းရင်းမြေကဂျပန်ကိုပြေးတယ်မလို့လဲအဲ့ဒီပေါက်ကြီးကျိတ်လို့မှပြန်ခေးတွန်လာရင်မတိလားမင်းအပဲ့လေးတွေမှာငုတ်တုတ်ရှိတယ်စောက်ချက်မရှိတဲ့ယုံနဲ့တော့ပေါက်ပန်း40တည်းနေပြောတာဟာဒါလားဖတ်မလိုက်မီဒီယာဟုတ်လားဒါလားဖတ်မလိုက်မီဒီယာစောက်ချက်မရှိတဲ့မီဒီယာတာဟမ်မင်းတို့နာမည်ပြောင်းလိုက်ဟမ်ပေါက်ပန်း40ပဲလိန်တော့တဲ့စောက်ချက်မရှိတဲ့မီဒီယာလို့ပြောလိုက်တိတာဗမ်လိုက်မီဒီယာမလုပ်နေတဲ့နော်ဒီလိုကောင်မျိုးတွေကဒီစစ်တပ်ကိုထောက်ခံမှာပဲဒီစစ်တပ်မပြတ်လို့ဘယ်စစ်တပ်ပြက်ကမှာလဲဗျာကြည့်အောင်ခုဟမ်ပေါက်ပန်း40တွေပြောတာကိုဗမ်လိုက်မီဒီယာတဲ့တို့အချင်းချင်းတို့ဖိလို့ဖိခံပြန်ထောက်ခံကြတယ်ဟမ်ကိုပေါက်ကဘယ်မှမပြေးဘူးတိလားကိုပေါက်ကဓမ္မပဲရှိတယ်မင်းတို့စောက်ပိတွေကိုတက်တက်ထမ်းပြလိုက်နော်တိလားအဲ့ထဲမှာမနာလိုတဲ့လူကိုဘက်ကတော်လှန်ရေးဘက်ကဆိုတော့လူတွေကစအကုန်ပေါ်လာအောင်တိလားအဲ့ဒါပဲဖြစ်နိုင်လို့ရှိရင်လေကိုပေါ့အပါဝင်တကယ်ထင်ရှားကြော်ကြားတဲ့ celebrity တွေကိုကဘာပတ်ခိုင်းရမှာငါတို့ပြည်သူကပေးတော့ပြည်သူကပေးပတ်ခိုင်းခြင်းတာတိလားထပြီးတော့လှော်ပြမနေနဲ့နော်အဲ့တော့နောက်ဆုံးအနေနဲ့ပြောချင်တာမင်းတို့ဗမ်မလိုက်မီဒီယာဆိုတော့အားပေးနေတဲ့ကောင်တွေမင်းတို့တွေမချက်ဘူးလားလို့ဟမ်ဟမ်ဒီလိုတည်င်းမျိုးတေချာမမိမတေချာမမိပေါက်ပန်း40တည်င်းနေအဲ့လိုဂျင်းထဲနာဘယ်နှကြိမ်ရှိသွားပြီလဲဟမ်စောက်ချက်မရှိဘူးလားဟုတ်လားစောက်ချက်မရှိတာဒါကနိုင်ငံတော်ကိုချစ်တယ်ဆိုတဲ့မီဒီယာလားမီဒီယာလားဟမ်ခွေသားတွေမင်းတို့လည်းခွေသားတွေမင်းတို့ကတိလားတဲ့ပြောတာမင်းတို့ခွေသားတွေကဲဒါတော့ကိုစီးရပြီလို့ဖြစ်ပါနော်အဲ့တော့ကိုပေါက်ကသူ့ရဲ့ post ပေါ့နော်ဂျပန်ရောက်သွားပြီဆိုတော့တင်ထားတဲ့ post နဲ့ပတ်သက်ပြီးတော့ဒီကြောင်စိုးဦးတို့ရဲ့ media ကနေပေါ့နော်အဲ့လိုမျိုးအဟောင်းနေတာဖြစ်ပါတယ်နော်အဲ့တော့ဘာပြောပြောပါသူတို့ရဲ့ဒီစစ်ကောင်စီရဲ့ဒီအကြီးစား lobby တွေကဒီလိုမျိုးပေါ့နော်သတင်းမှန်လားမှန်လားလည်းမချင့်ချင်ဘူးပေါ့နော်ပြောချင်တာတွေစွတ်ပြောနေတဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့မြေပြင်အခြေအနေမှာဆိုရင်တော့ဟိုဒီ director ကိုပေါက်ကတော့ဒီဆက်ပြီးတော့ time မှာရှိသေးဆိုတာသိရတယ်ပေါ့နော်အဲဘာပဲဖြစ်ဖြစ်ပါနော်ကျွန်တော်တို့ဒီ top line တစ်ဖွဲ့တွေကတော့အခုချိန်မှာအားလုံးနားလဲတယ်နော်ဒီလိုမျိုးပေါ့နော် celebrity တွေကဒီလူတိများတဲ့ဒီ celebrity တွေကပေါ့နော်တောထဲမှာနေကြတဲ့ဆိုင်ရင်နိုင်ငံတကာပတ်ပြီးတော့
ဒီတော်လိုင်းရေးအတွက်ရံပုံငွေရှာတာမျိုးပဲဖြစ်ဖြစ်တော်လိုင်းရေးအတွက်ခွန်အားပေးတယ်မျိုးတခုခုလုပ်တယ်ဆိုရင်တော်ထဲမှာနေတာတပို့ပြီးတော့အသုံးဝင်မယ်လို့မြင်ရတယ်ပေါ့နော်။ဘာလို့ဆိုတော့တော်ထဲမှာလုပ်ရင်သူတို့လုပ်နိုင်တာနည်းတယ်ဒီလိုမျိုးမြို့ကြီးပြကြီးတွေနိုင်ငံကြီးတွေရောက်သွားတယ်ဆိုရင်တော့သူတို့ဒီတော်လိုင်းရေးအတွက်ပို့ပြီးတော့လည်းအထောက်အကူပြုမယ်လို့ကျွန်တော်ကမြင်တယ်ပေါ့နော်။အဲ့တော့ကျွန်တော်ရဲ့ဒီ channel ထဲမှာရှိတဲ့လူတွေကပေါ့နော်ဒီလိုမျိုးပေါ့နော်တော်လိုင်းရေးဆယ်လီတွေပေါ့နော်ဒီတက်တဲ့နိုင်ငံလူမျိုးနေရာရောက်သွားပြီးမှတော်လိုင်းကိုဆက်လုပ်တာထက်ဒီနေဆက်မှာပေါ့နော်အခုလူမျိုးပဲပေါ့နော်တူတူဝေးလေးနဲ့ပေါ့နော်ဒီကြိတ်ပြီးမှပေါ့နော်လုံနေတဲ့ဟာဘယ်ဟာပို့ပြီးတော့ထိရောက်မလဲဆိုတာမျိုးကိုအာကွန်မန့်မှာရေးပြီးတော့အကြံပြုသွားပါအောင်လို့ပြောရင်းနဲ့အာဒီမနက်ပိုင်းအတွက်ဗီဒီယိုလေးကဒီလောက်ပါပဲနော်ဟုတ်ကဲ့ကျွန်တော်ကျမ်းမာရေးတိတ်မကောင်းတဲ့အတွက်ဗီဒီယိုလေးကိုဒီလောက်လေးကျွန်တော်တင်ဆက်ခဲ့ပါတယ်နော်ကျွန်တော်ညကျမှာပဲသတင်းအဆောင်တစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမယ်နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူကြပါစေပြည့်စုံကြပါစေမိတ်ဆာမင်းအောင်လည်းစစ်ကပ်ပေးရေပေးမုံတိုင်းပေးဘေးရင်ဒီအပေါင်းမှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ